그래서 언제 그날에 한마디 아저씨의 물에 제외 꼽장 돼 진우미래 세네 병미래 라네 갈래 라미 민라 박네 ผู้ป่วยผู้ป่วยตะเคียนก็ขอแล้วบ่ไม่ไม่ไปแล้วถ้าจ่ายจ่ายไปโหดาเนี่ยคราวนี้เอาเลยบอกว่าอ่ะไม่ไปแล้วดาก็เลยเราดีอ่ะเลยเวียอ่ะโหตั้นดูแฟชั่นแล้วจ่ายไปโหดาก็เลยกุญแจอ่ะบ่โหนายกันญาติก็สวนมาเลยเราไม่ไปไม่ไปบ่จ่ายไปจังดาไม่เวียเปลี่ยนถ้วยเนาะเป้ไม่ได้คราวเราไม่ได้คราวจ่ายเอาเลยปกติอ๋ออากาศเนี่ยตะชินบ่ ส่งมาเว้ยจนสิทธิ์แท้ชื่อเนี่ยอย่าเฉาะเลยอะแตนเป็ดตาแตนเป็ดตาเลยတော့မဟုတ်ပါဘူးအဓိကကဟိုလိုပေါ့နည်းနည်းကျွန်တော်အဲ့တော့အဲ့လိုနည်းနည်းစိုးတယ်စိုးတယ်တော့မဟုတ်ဘူးကအဲ့လိုမျိုးကဲတာများပါတော့ပါပြန်ကောင်းပါတယ်ဒါကလည်းဟိုဘယ်လိုပြောမလဲဒီတိုင်းပဲပေါ့ပြန်ကောင်းသွားတယ်ပေါ့ဟိုတေချာစီးစီးပါပြန်တောက်ပြီးလေးလေးရေးမများတောက်တာပေါ့နည်း 1 app ပြပါတော့ပေါ့ဘာမှမလုပ်ပြပါဘူးကျွန်တော်ရဲ့ November 2 page မှာတချင်းနေပုံမှန်တင်ပြတယ်ပေါ့ကျွန်တော်လောက်ကလည်းတချင်းဆိုတာဆိုတော့တချင်းပေးတယ်ပေါ့ဒါပါပဲ အဲ့ဒါကြီးကတော့အများကြီးပါပဲဟုတ်အဲ့လိုပါသူကြိုးစားတဲ့အပိုင်းကြီးကိုကြားပေါက်အလုပ်လုပ်တဲ့ပုံစံ time management ကြီးကျွန်တော်တို့ကြားပါနေကောင်းနေပြီးတော့အဲ့လိုမျိုးအဲကျမ်းမိုက်ကြီးဆိုင်ပါကျမ်းမိုက်ကြီးအရေးကြီးဆုံးပဲဆိုတော့အခုကျွန်တော်မနစ်ကပြောခဲ့လို့ပဲရုပ်ကောင်းနံကို find ဖို့လို့ပဲ